လူပညာကိုလေ့လာတဲ့ခါမှာပေါ့နော်ဟုတ်ကဲ့ဝတ်စားကိစ္စဟုတ်ကဲ့လေနောက်ပြီးတော့တားရည်နှစ်ပါးသောကိစ္စဟုတ်ကဲ့နော်ပြက်ဆက်ကိစ္စနောက်ပြီးတော့နောက်ပိုင်းဆိုပြောကိစ္စတွေရောအဲ့ဘလူး train အဲ့ပြောလေးရောဘလူး train လဲဆိုတော့ပြက်ဆက်တွေကတော့အခုလောဆယ် opera တွေကအဲ့ဆရာရဲ့စပူဒီပါမှာချစ်ဆုံးဆရာရဲ့ကိုပိုင်အဲ့တတဂီရီ opera ကြီးကိုဆရာပဲထားလိုက်တာလုပ်ပြီးတော့ဦးစီးပြီးတော့ crazy လေသူကတတဂီရီကောင်းတယ်အဲ့တတဂီရီဆရာပြောမယ်ဆိုရင်လည်းအကတတဂီရီဆရာလက်ဦးဆရာအခုရတိဆရာလည်းဆရာအောင်ကျော်ထွန်းပဲဒါမမရအဲ့ရိုက်ကူးရေးမတိုင်ခင်ဆရာနဲ့သားနဲ့7နာရီလောက်ကတင်လိုက်တယ်တနာရီထိညတနာရီထိဆရာထားလိုက်ထိုင်လိုက်ပြလိုက်တနာရီထိအဲ့လိုမျိုးဖြစ်စေခြင်းတို့ရင်ကျေးမှုကြောင့်ရင်ကျေးမှုအချိုးကျနေတဲ့အတွက်ဒီဘလူးကျိုးကတော်တော်နဲ့မကြအောင်မကြတဲ့အတွက်ရိုက်ကွေးလုပ်တဲ့ထိလည်းမကြသေးဆရာလည်းစိတ်ကြည်နေမရဘူးဒါပေမဲ့လည်းဖြည်းဖြည်းချင်းဆရာတင်ပေးတယ်ဘလူးကျိုးအခုတော့နည်းနည်းတော့အဆင်ပြေလာပြီလို့လေးကြည့်တယ်ဗျမင်းမန်းကိုမသိဘူးဟုတ်ကဲ့လေမင်းမန်းကိုမရှိနေဘာလို့မကြောပေးထားလဲဟုတ်တယ်တေချာကြည့်ရနော်အဲ့ဒါမင်းလက်ကလူတယောက်ကိုဝေမှန်မကြည့်ဘဲနဲ့ရမ်းဝေမှန်နဲ့ဟုတ်ကဲ့လေဟုတ်နော်အခုဒီလိုခေါ်ပြီးပြောတယ်ဆိုတော့ငါချိမှမင်းကိုဘောလို့ဖြစ်နိုင်တယ်ဝစားကိစ္စဟုတ်ကဲ့လေ used to တော့ဖြစ်နေရမယ်နော်ဟုတ်ကဲ့လေအဲ့ဒါလေးပြောပါအောင်အဲ့ဒါကြတော့တမဒီဇိုင်နာလို့တတ်ရှိလားဒီဇိုင်နာအခုလောဆယ်တော့သားတို့ကဒီဇိုင်နာ2ယောက်3ယောက်နဲ့အဲ့လိုမျိုးခွဲပြီးတော့ဗောနော်နှစ်သွားဆိုရင်ဒီဇိုင်နာမန္တလေးကညီလေးနဲ့ချုပ်တယ်နောက်ပြီးတော့ရှိန်အောင်ခေပေါ့ဒီ straight show ဘိုင်းတွေကြတော့ကိုခက်ပေါ့နော် channel ကတော့အပြန်ဝယ်ပြီးတော့ဖြည့်တာရှိတယ်ခုနောက်ပိုင်းကတိတ်မဝယ်ရတော့ချစ်တဲ့သူတွေကလက်ဆောင်တွေပေးတော့straight show တညဆိုရင်ဥပစားကိုအကုန်လုံးလဲဝိပြချင်တယ်ဒါပေမဲ့လည်းတချင်းဆယ်ဖို့ဆိုရင်ဒီညကို12စုံပေးရဆိုဒါလဲလို့ဆင်မပြေတော့တခါကျရင်တောင်းပန်တယ်ဒီညမိုးရင်နောက်နေ့ဝတ်ပေးပါမယ်အဲ့လိုမျိုးကိုယ်ဝတ်စားကိုတိတ်ဝတ်เสียမလို့တော့ဘဲနဲ့လက်ဆောင်တွေပေးကြတယ်ပေါ့နော်အဲ့လိုမျိုးချစ်ခင်ကြတာအဲ့တော့နောက်ပိုင်းဇက်တော်တွေရောကလားနောက်ပိုင်းဇက်တော်တွေဒါတို့ကဖို့စီစဉ်ထားပါတယ်ဆရာနဲ့ဆက်ရစင်မင်းဇက်တော်ကြီးဆို၎င်းအဲ့လိုမျိုးပေါ့ဆရာနောက်ဖြည်းဖြည်းချင်းအခုကတော့ဒါတို့ကအခုမှအစဖြစ်တဲ့အတွက်နောက်ပြီးတော့ဆရာအလုံးရင်စနစ်တကျလုပ်တာဖြစ်တဲ့အတွက်ပြည်ပြည်ဘောကအဲ့လိုမျိုးအဖြစ်လုပ်လိုက်တာမဟုတ်ဘဲနဲ့ဆိုတော့ဒါတော့လေဆရာ train ဦးမယ်ငိုချင်းနေပါတယ်မှန်တယ်အဲ့လိုမျိုးဆိုတော့မကြခင်တော့လာပါမယ်ငါလုံးဝမလို့เนาะအဲ့ဒါတော့မပြောပါဘူးတိုင်းနောက်တစ်ခုကပါလဲဆိုတော့ဒီဇက်တပင်ပြင်ဆင်တဲ့အခါမှာရောဒါအဲ့ဒါကိုကျော်ထွန်းတယောက်တည်းလုံနေရတာလားမနဖူးသီးတိုင်မမထားမှာအဲ့ဒါတွေအဆန်နော်တောင်းမှတောင်းရှိရနော်ဟုတ်ကဲ့လေဘာဖြစ်လို့လဲသိတယ်မင်းဆိုင်မိုးတို့ခေါင်းအိတ်လေးလို့ဆိုမှဆိုမောက်လို့မောက်ကလေးစောင်းနေအစားတောင်းမှတောင်းရှိရနော်ဟိုပြောချင်တာအတတိလေးတွေပါဆိုလိုချင်တာအကုန်လုံးမင်းနဲ့ဆိုင်တယ်ဟုတ်ဆရာလည်းအဲ့လိုမျိုးအောက်ချင်လို့တော့အောင်လို့ခိုင်းနေဆိုရင်တာဝန်ပေးတယ်ပေါ့ဒီကားလေးဘယ်နှချက်ရှိလဲမင်းရှိတာမှတ်တမ်းတင်တာဒီဝိစားဘယ်လောက်ရှိလဲအဲ့လိုမျိုးအစီအစဉ်ဆိုရင်လည်းတားကိုပဲရေးခိုင်းတယ်တားဇက်ကတော့အလုပ်များတယ်ဒါပေမဲ့များတယ်ဆိုရင်များတော့နိုင်အောင်လို့မင်းထိန်းချုပ်ရမယ်တင်ရမယ်နောက်ဆုံးမလောက်တောင်မှဒီကားလေးတွေရှိတယ်ဆိုတော့သိရမယ်အဲ့ဒါမှကိုကဒီနေရာမှာဘာသုံးချင်တယ်လဲဆိုတာသိအောင်လို့လက်လွတ်စပယ်အဲ့လိုမျိုးကောင်းပါလေကိုနဲ့တာဝန်မဆိုင်ဘူးဆိုရင်အဲ့လိုမျိုးမင်းသားပဲကရမယ်လို့ဆရာလွတ်မထားအောင်အဲ့လိုမျိုးမှန်တယ်အဲ့ဒါသိမှန်တာပေါ့နှစ်ပါးသားချင်းနေပြောပါအောင်အဲ့ကြတော့ဘယ်လိုရေးပြီးလဲတာနှစ်ပါးသားချင်းနေတော့တေးဆရာတွေကအများကြီးပေါ့ဆရာမလိုင်တန်းထွန်းရေးပြီးတယ်နောက်ပြီးတော့လေးလေးကြီးကတော့အရင်တည်းကနေပြီးတော့အစောရေးပေးထားတာစောကြီးတွေကတာကိုရေးပေးထားတာတိန်လာလာတို့ကျွန်တော်စမ်းရင်မိုးဆိုအဲ့ဒါကိုချင်းမတော့မသိဘူးလောက်တဲ့ presentation ဟာလာရင်းနဲ့လှလိုက်တာပေါ့နော်ချိန်ထားတာပေါ့ dimension ချိန်တာပေါ့နောက်ကလှနေလူနဲ့အဲ့ဒါလေဆရာရဲ့အကြံဉာဏ်ပေါ့ဆရာဉာဏ်လှတွေကနေစမ်းရင်မိုးထွက်လာတယ်ဆိုတဲ့ပုံစံမျိုးကိုပြိတ္တာကိုပေးဆက်ချင်တာရိုးမထွက်ချင်ဘူးအဲ့ဒါကိုလည်းတခြားလူအပ်တာလည်းမဟုတ်ဘူးအဲ့ animation ကိုလည်းဆရာကတာပိနာနဲ့ညမင်းဒီလိုလုပ်အဲဆိုရင်တာကမင်းသားဝတ်စုံအဲ့နေ့ရက်ကွေးလုံးမဝတ်စုံရက်ကွေးမလုပ်ခင်ဝတ်ပြီးတော့ရိုက်ပြီးတော့ကိုမနဲ့ခရိုမာနဲ့ရိုက်ပြီးတော့ဆရာပိနာနေထိုင်ရက်ကဘယ်လောက်ရှိမ LED မှာဒီလာမဟုတ်မှာတားရဲ့အရက်နဲ့တိုင်းပြီးတော့ငါတို့တို့လောက်တာပဲအဲ့လိုမျိုးခဏချိန်လိုက်တိုင်းလိုက်ဆရာနဲ့တပည့်နဲ့အလုပ်ရှုပ်နေတာဆရာတခါတင်ကြည့်လိုက်တယ်မင်းအရက်ကနည်းနည်းအလီဒီရလာမှာသေးနေတယ်မင်းကတဲ့ဟာပြန်ကျုပ်လိုက်တင်ပြန်ချိန်အဲ့လိုမျိုးဒီကောင်းတယ်အဲ့ဒါစေတနာလေစေတနာပေါ့နော်တမန်အဲ့လိုပေါ့တမန်ဆိုသလိုခုနပြောလို့လေရိတ်နေနဲ့ဟုတ်လားထွက်လို့မရအောင်လိုက်ရလားရတယ်ဟာလားဗောဟုတ်တယ်အဲ့ဒါဆရာလည်းဘရောဖြစ်ဘာလေးပြိတ္တကိုပေးဆက်ရင်ကောင်းမလဲဆိုတဲ့ဟာအမြဲတမ်းစဉ်းစားနေတယ်အဲ့တော့ပြန်စမေးညတိုင်ကြပြီညတကောင်ထိသူကပညာပေးလို့မလားပညာပေးလို့ပြောပါတချို့ကြတော့ဆရာကတက်ပြီးတော့ဟိုဟာမင်းဒါလေးဆိုသတိရတော့ तू ကလိုက်မကြည့်ရင်လည်းသတိရရင်လည်း
ကိုယ်တိုင်လာပြပြီးတော့ဒီလိုလေးဆိုဒီလိုလေးပြောဆိုမှတေချာညွန်ပြတာရှိတယ်လို့တခါလေကြာရင်ဒါအဲ့ရတဲ့ရောက်နေပြီဆရာအောက်ကနေပြီးတော့ဒါကလဲထက်မှနေတာဟုတ်တလောင်းဆိုပို့လိုက်လို့ကြာရင်ကြည့်လိုက်ရင်လိလာဆရာပို့ထားတာပထမတညဆိုမမရတနားရီလောက်ရှိမယ်ဖုန်းကြည့်နေတော့ Telegram နေလင့်ပို့လာတော့ကြည့်လိုက်တော့လေးလေးရဲ့စုကိုက်ဒီပြိုင်ထားတယ်ပထမစုရတဲ့အဲ့လိုမျိုးစနကမဟုတ်လေးလေးဟိုစုကိုက်ဒီအကပြိုင်ပွဲမှာဟုတ်ပြီအဲ့ရှိတကူတော့စုကိုက်ဒီပြိုင်ပွဲမှာအဲ့တော့ပို့လာရတယ်အထာလက်သက်ဆက်ရှိအကြောင်းပြောတာဟုတ်တယ်လေးလေးရအဲ့ဒီပါကြက်ရလားဟာမဆိုးဘူးပါဟာအောင်ကျွန်တော်လည်းမစုံတော့တဲ့သူကလည်းပြောပဲနဲ့ तू ပြောတယ်နဲ့အကုန်လုံးဒါပညာလေးဆိုတော့မင်းပေးတာလေရလားမင်းအဲ့ဒါလေးဟာအဲ့ဒါဖို့တော့ကဲကျွတ်သမနားထောင်တုတ်တော်ဝင်းကစီဒီကပရမယာဆိုပေရီမောကွန်တညွန်တပ်ပုံတိတ်ထောက်ဝိတူဒါတို့တန်း easily ပြကရာကရိုက်စကနလကနာတိပရှဒရပိနောမနီကုနရာပုံမီအဆိုးကောင်းတပြောင်းတကွာကာထာမန်ရလည်းပြဖက်တာစင်နမီစီလေးကြီးပြစ်တယ်စစ်ဝင်စစ်တို့စက်ချိုရနေရဟာဟုတ်ပြီဗျာလေးလေအေးလေးလည်းအဝေးမှနေမဲ့အမြဲတမ်းလေးလာဖြစ်နေတာပေါ့ဒါကအပြောလေးမှနည်းနည်းအားနေတဲ့အတွက်ဆရာလည်းအဲ့အတွက်ဘလို့သင်ရမလဲအဲ့ဒါပဲဆရာစဉ်းစားနေတယ်လေးတို့ကျတော့အပြောနဲ့အကနဲ့အဲ့လိုမျိုးဟောလို့တော့ဒါကလေးလာဖြစ်တယ်အဲ့လိုမျိုးဇက်တော်ကြီးဆိုရင်လေးဘာလုပ်လဲပစိုးလေးဘလို့ခတ်သွားတာလဲအဲ့လိုမျိုးလေးတို့တဘာတွေကိုရကျင်တာပေါ့ဒါပေမဲ့လေးပြောသလိုချက်ချင်းတဘာဆိုတာတော့မဖြစ်နိုင်နော်အချိန်ကောင်းတယ်ခုနပြောလို့ကောင်းကျွန်တော်ပြတဲ့အကျဉ်းညာပေါ့နော်ဟုတ်တယ်ကောင်းတာတွေသူကမကောင်းတာတွေအနှုတ်တွေရှိတယ်နော်ဟုတ်ကဲ့လေနော်အပေါင်းတွေရှိတယ်သူအမင်းပေးတာသူအပေါင်းတွေပေးတာခုနမျိုးပေါ့နော်ဒါဆိုတော်တော်ခက်တယ်မင်းခုနပြောတဲ့တာခုတော်တော်ရွတ်သွားနိုင်တယ်တော်ရှာမကလိုင်းရတာလေဟုတ်ကဲ့လေနော်တုတ်တဝင်းကတိဒီကပထမရာဆိုဘေဒီမောကိုတညွန်းတပ်ဖို့တက်တို့ဘဘဥဒ္ဓမောင်တို့ဒါပမစင်းနဲ့ပြောတာတီဘိုပိုဂျီအဲ့ဒါပြောတယ်အဲ့ဒါပညာလို့သူပြောချင်တာလေနော်ဟုတ်ပြီအဲ့လိုဇက်ပညာတွေဒါလေ့လာရတာဗောနော်ဒါသူကညစနိုင်တစ်ချက်ဒီကိုမင်းပို့တော့မယ်နော်ဆရာကတားရှိရနေပြေးနေတာသူကလေ့လာပြန်ပို့တယ်တားဆရာပြေးတဲ့အောင်နောက်ကနေတော့အမိလိုက်ရတယ်တော့ကျရင်မမီလို့ကျရင်ကြံနေခဲ့မှာဆိုအိမ်သားတွေများမှာဆိုလို့အဲ့လိုမျိုးအေးကကောင်းပါနဲ့မင်းဆရာကောင်းတမကောင်းနဲ့တွေ့တာပါဟုတ်ပြီအဲ့တော့အခုလောလောဆယ်အဲ့နှစ်ပါးချင်းနေပေါ့နော်လေးရေးတာပါမယ်နောက်ကိုမလိုက်ရှိမယ်နောက်ပြီးတော့ညီလေးစနေအောင်ဖြိုးမင်းထက်ကလည်းအောင်မျိုးကကိုကောင်းကျော်ထွန်းဆရာပြန်လို့တီးတဲ့ကောင်လေးဟုတ်တယ်လေးကောင်းအဲ့ပြီးတော့ဂီတာမူဦးရဲအောင်တို့အဲ့ကိုရအောင်ရှင်ဒီအဲ့လိုမျိုးဝင်ရတာနောက်ပြီးတော့နဲဆရာကိုမျိုးမင်းတန်းအဲ့ပြီးကိုထွန်းထွန်းအဲ့တေးရေးဆရာတွေကတော့အများကြီးအဲ့လိုကောင်းအဲ့တော့လေးကျင်တဲ့ပေးကျင်တဲ့တစ်ခုပါပဲဗျမင်းစိုင်းမှုဆိုပြီးတော့ပေါ့နော်မင်းဆရာလည်းကိုပြောပါမယ်ကောင်းစဉ်တက်တဲ့ခါမှာခုနကကိုယ်ရင်တချင်းပေါ့ဟုတ်ကဲ့လေနဘာသာကြကြအဲ့တော့လေကဟိုဘာလို့ရလဲဆိုနဘာသာတချင်းဆိုတော့ကိုယ့်ကို highlight လုပ်တာဟုတ်ကဲ့လေကျွန်တော်စိုင်းမှုနာမည်ပဲဖြစ်မယ်နော်သူစိုင်းမှုကဘလူးမင်းသားလေးပါဗျာဟုတ်ကဲ့စိုင်းမှုကအသားလေးလေးဖြစ်ပါလေဗျာစိုင်းမှုဒီကသားပါဗျာအဲ့ဒါတွေ highlight လုပ်တဲ့ဆိုနဘာသာဆိုတာပဲဟုတ်ကဲ့ပြိဿမှာလည်းတိတ်ချစ်ဆရာကောင်တနာပါတယ်မင်းတို့တညာလုံးမှာကွာ opera တွေပြဇာတ်တွေမှာဘောင်ထဲမှာသူတို့နဲ့ close မဖြစ်သေးဘူးအဲ့ချိန်မှာဟုတ်ကဲ့လေသူပြောနေတာပြောလို့မရသေးဘူးနှစ်ပါးသားအချိန်လေးကြမှာမင်းတို့နိုင်ပြီးတော့သူကလက်ခုပ်လေးဒီးမယ်လှမ်းပြီးတော့ပန်းကုန်းလေးဆူချမယ်ပြီးတော့ဆူလေးချမယ်အဲ့ကြမှာသူတို့နဲ့ used to ဖြစ်ရတာလေအဲ့ချိန်ကသူတို့ကပျော်ဆုံးချိန်ပဲပေါ့နော်ဒါဘယ်လိုပဲဖြစ်ဖြစ်ပေါ့လေတို့ဟိုအတွေ့အကြုံရတော့နော်အဲ့ချိန်မှာဒါလည်းပြိဿပုံမှာဟောအပြုံးမင်းသားလေးဆိုတဲ့အတိုင်းပြုံးနေရမှာဟလားပချိုင်လေးနဲ့အဲ့လိုမျိုးတချင်းလေးအဲ့လိုမျိုးဖြစ်ပြီပေါ့နော်ဟုတ်ကဲ့စီဇတ်တွားရေးလာရေးပေါ့ဟုတ်ကဲ့ကိစ္စမှာကိုကျော်ထွန်း management လုပ်တာလားတာအောင်ဘာကိုကြီးပတ်သက်တယ်လေပြောပါmanagement အဲ့တွားရေးလာရေးမှာတော့ဆရာပဲ management လုပ်တာပေါ့ဟုတ်ပြီဟုတ်ကဲ့ပြောပါဦးအဲ့တော့အဖွဲ့သားဘယ်နှစ်လောက်ရှိတာအဖွဲ့သား60လောက်ရှိတယ်လေဟာမနေဘူးဟုတ်အဲ့တော့ကိုပိုင်တာအသုံးပေးထားရတာပေါ့ဘယ်လိုကိုပိုင်အသုံးမပေးတာဘူးတာတို့ကျတော့ခြိကောက်ပုံစံမျိုးနဲ့ခေါ်တာပေါ့အဲ့ဒီအတွက်ကိုဆရာအဲ့လိုတာတို့အခက်ခဲရပါလဲဆိုတော့လူတွေကအဝင်ထွက်တစ်ခါလေးကျရင်ချမ်းနေဖြစ်တဲ့ခါကျရင်ဝင်သွားတာရှိတယ်ထွက်သွားတာရှိတယ်အဲ့ဒီအတွက်ပြန်တိုက်ရတယ်အဲ့ဆိုတော့အဲ့တော့ဒါတော့အခုဒီဇတ်သမားအယောက်ဘယ်လောက်ရှိတာဒါတို့ဇက်ဖွဲ့မှာအယောက်60လောက်ရှိတယ်ဗျာဟာမနေဘူးပဲအယောက်60ဆိုနေဦးဟာဟုတ်တယ်လေစားစီကိုဒါပေမဲ့အဲ့လူတွေအကုန်လုံးရောအကုန်လုံးစေဘဖြစ်အောင်လေးလို့ခစ်လို့တော့အသုံးပေးခေါ်ထားရတာဟုတ်ဘူးအသုံးပေးခေါ်ထားတာမဟုတ်ဘူးဗျာအဲ့လိုခစ်အခြေအနေကဟုတ်တာဗောအဲ့လိုမျိုးလေပွဲတွေကလည်းအခုဒါတို့အခုမှစလို့တာပွဲတွေကစိတ်လာတာအရင်တော့ပွဲမရှိတဲ့အတွက်သူတို့ကလည်း
ချီကောက်ပဲကား ချီကောက်ဖြစ်တဲ့အတွက်သားတို့ကဘာဖြစ်လဲဆိုတော့ဈေးတွေက2ဆလောက်ပို့ပြီးတော့ ပေးရတယ်ချီကောက်ဈေးပေးရတာပေါ့နော်2ဆလောက်လည်းပေးရတယ်နောက်ပြီးတော့သားတို့ကစားချုပ်ထားတာမဟုတ်တဲ့တစ်ခါကျရင်တချို့ကကျတော့သူတို့တခြားဘုံမှာပွဲလက်ခံတိုင်းသားတို့ကလူသစ်ရှာတဲ့ပုံမှန်တိုင်းဆိုတော့သားတို့ကအရှိကိုဆက်ပြီးတော့အသစ်တွေချပြနေတာဒါပေမဲ့လည်းလူကလာခကြီးကမရောက်ဘူးဖြစ်နေဘာလို့လဲဆိုတော့အဲ့အဟောင်းကိုပဲလူသစ်ကိုပြန်ပြီးတော့နေရာပြန်ချပြန်တိုက်ပြန်ဟုတ်လေးတိုင်းအခုမှဇတ်မင်းပွင့်လင်းလာလေဟုတ်တယ်ပွင့်လင်းလာတဲ့ခါမျိုးမှာခုနပြောတဲ့ဇတ်သမားဆိုတာလေဟလာဟိုဘက်ကဆက်ဆက်ကလည်းရှိမယ်ဟိုဘက်ကမောင်နီကလည်းမောင်ပြအဲ့လေသူတို့ကလေလိုက်ရတယ်အဲ့အချိန်မှာအကုန်လုံးကချီကောက်တူပဲဒီလူပြန်တုံးနေလားရိမင်းတို့သူတို့ပဲဟုတ်တယ်တီးတဲ့သူဆိုမုံလုံးဆိုလဲမုံလုံးကြီးပဲပေါ့ဟောကမစမုံလုံးဟိုအတီးသမားဆိုတော့ဒါကြီးပဲပေါ့ဒါတော့မှမင်းဆရာတော်သေးတယ်အတီးသမားတွေအကုန်လုံးဆိုအပိုင်ရှိတာလို့ဟုတ်တယ်လေနော်အဲ့ frame ကတောင်းပြနေတာပေါ့နော်ခုနပြောတဲ့ဒီတရုပ်ဆောင်မှုဘိုင်းမှာလားရင်းနေတာမင်းတို့အစ်စ်တွေပြန်ပြန်ချင်းချင်းပြီးတော့ပြန်ပြန်တက်ရတာပေါ့နော်ဟုတ်တယ်